มาใจมิวอ่ะหลุดไปตัวเลยอม้าเย่เดี๋ยวอม้าใส่หลุดจันทร์เราเป็นร้อยใหญ่เนี่ยสิว่าอันนี้ตัวเลี้ยวเวลาไรจ้ะฮัลโหลกูเป็นยังไงตัวจันทร์เราซาซาจินลาบอยู่เลยดูดีไซน์เลี้ยวพื้นบูด้วยตัวอเมย์แล้วก็บันทึกเดี๋ยวต้องเส้นมาบ้างกูมีบ่าวเรามาเข้าด่ามาเล่าเข้าด่ามาเล่าบุ้มมีบ่าวเรามาเข้าด่ามาเล่ามีบ่าวชาวพุยช่วยมือนี่แหละตะมีเลยเข้าด่ามาละเอ็มซีมาตุ้ยตุ้ยเลยเดี๋ยวลิเออโอเคเออกูเราเส้นหน้าเนี่ยป่ะอะปองใจตัวเนี่ยบลอลี่ใหญ่มากดีฮาวบลูเซกูเล่นเนี่ยพ่นอยู่ว่ะอะดิกาคลีดิอะตัวเย่พี่รออะดิกาโกตัวป่ะအမဟုတ်တယ်မဟုတ်ဆိုစဉ်းစားကြည့်လေအမတို့ဒီမှာဒီတသက်ဘယ်တော့မှအဲ့ဖော့ရှေးတို့ BMW တို့မာစီတို့စီးရမှာမဟုတ်တော့အဲ့တော့စီးရမစီးရမယ့်အတူတူတော့ဈေးနှုန်းတက်တာလေအမတို့ခုနကလက်ဆက်တို့အမတို့ကမှမာပြီးတော့အမတို့ကမှစိတ်ကြိုက်စီးလိုက်တော့ဒီမှာဒီမှာကားဈေးအတက်တာဆုံးကဘယ်ဟာရှိအာဈေးအတက်တာဆုံးဆိုလို့ရှင်တော့အမတို့ဟိုလိုမျိုးဂေါ်ကားလေးတော့ရှိမယ်ဟုတ်အဲ့ဒါတော့ဗောနော်ဒီပိုင်ချီအမဖိတ်လို့ပါရှင်ဟုတ်ကဲ့ပါအဲ့တော့ဆံရောက်လာတယ်ဟုတ်ကဲ့ဟောအလုံးဝဗောနော် amazing ဖြစ်သွားတာဗောနော်ဘာလို့လဲဆိုတော့ဟာဒီလိုမျိုးဗောနော်တိတ်ထောက်ကူတွေကိုတကယ်မြန်မာနိုင်ငံမှာဗောနော်တိတ်ချာကူလိုမျိုးជីជីမမနဲ့တိတ်ချာခက်ခက်နာနာနဲ့လုံနိုင်တဲ့အမကိုလည်းဗောနော်ကိုရောမလုံးဝအားကျမိပါတယ်ရှင်အဲအကုံလုံးကတော့လေစာအုပ်တရားလွဲပြီးတော့အကုံလုံးကအမဒီစော့ဘူးတဲ့အယုတ်တွေဖြစ်နေတာပေါ့နော်အဲဒါပေမဲ့တခုတော့ရှိတာကစာအုပ်ကကြတော့အမကဟိုစာအုပ်စာပေးကြအမတိတ်ပြီးတော့တိတ်ပြီးစိတ်ဝင်စားပေါ့နော်အမကြစာအုပ်ကင်တာနဲ့အိတ်တဲ့လူမျိုးဆိုတော့လေနော်စာအုပ်ပိုင်းစာအုပ်ပိုင်းကလွဲပြီးတော့အမကျမ်းစာညာအကုန်လိုက်ကြည့်ကြည့်ပြီးသားပြီရှင်ဟုတ်ပါဘူးအော်ဒီမှာကြတော့လေအမသဘောကျလားအမသဘောကျအမသဘောကျဆိုလို့ရှင်တော့အဲဒီတင်ထောက်ကူရဲ့စာအုပ်ကလွဲပြီးတော့ကျမ်းစာအယုတ်မှမများတော့အမသဘောကျပါလိမ့်ရှင်ဟုတ်ဟုတ်ကဲ့ပါရှင်ရုပ်ခုမှလည်းရှင်အရင်ကဆိုအမြဲတမ်းပေါ့နော်ဒုံးနဲ့မုံနဲ့ဝေလို့ရှင်ကိုကအမြဲတမ်းဒုတ်ကြနေကြတယ်အခုတော့ဟိုငါပြော lucky draw မှာ2သိန်းညတော့ပေါက်တယ်ဆိုတော့လုံးဝအမဲစင်ပေါ့ကန်စီက3သိန်းခွဲဆိုကို9000မြတ်တယ်အဲ့တော့ဘယ်လိုကလာလဲဆက်ခံရယူရအပြုံးလေးရောဘယ်လိုမျိုးလေးဖြစ်သွားလဲအရန်လာတာပေါ့ဟုတ်ကဲ့ဟုတ်အခုလိုမျိုးပေါ့နော်အမအဆိုင်ခွဲတွေအများကြီးဖွင့်တဲ့အတွက်လည်းပေါ့နော်အဲဂုံယူပါလေရှင်ကုလေးဂျီလေးရှင်မှာအမရေးဟုတ်ပြီးတော့ပေါ့နော်ဒီ little eye ဆိုင်ရပေါ့နော်ဒီကလေးနဲ့ပတ်သက်ပြီးတော့တင်ထောက်ကူလေးမှာဆိုလို့ရှင်လည်းအရန်ကိုအသုံးဝင်တဲ့ဆိုင်လေးပါရှင်ဟုတ်ကဲ့ဟုတ်ဒီလိုဆိုင်လေးတွေအများကြီးထွက်ပေါ်လာတဲ့အတွက်လည်းပေါ့နော်အဲစမျက်နေနဲ့ပေါ့နော်ဟိုဝမ်းသာပါလေရှင်ဘာဖြစ်လို့လဲဆိုပေါ့နော်ဒီကလေးလေးတွေအတွက်ဒီမြန်မာနိုင်ငံမှာဆိုလို့ရှင်တင်ထောက်ကူနဲ့ပတ်သက်ပြီးတော့ကလေးလေးတွေတချို့ကလေးလေးဆိုလို့ရှင်ဒီ education နဲ့ပတ်သက်တာတွေအဲပြီးလို့ရှင်ပညာရေးနဲ့ပတ်သက်တာတွေအတွက်ဆိုလို့ရှင်ဒီလိုဆိုင်လေးတွေဖြစ်ပေါ်လာခြင်းအဖြစ်ဟိုအမတို့ဒီနိုင်ငံကလေးလေးတွေတော့ပေါ့နော်အဲဒီလိုမြန်မာနိုင်ငံမှာပေါ့နော်ဒီလိုတင်ထောက်ကူလေးတွေအဲ့လိုမျိုးဖွင့်နေတဲ့အတွက်ကြောင့်ပေါ့နော်အမတို့နိုင်ငံမှာရှိတဲ့ကလေးလေးတွေတော့ပေါ့နော်ညံညံသေးလေးတွေပြီးလို့ရှင်တို့ရဲ့ပေါ့နော်ပညာရေးတွေကိုမြန်မာစီပါတယ်ပေါ့နော်ဒီလိုဆိုင်လေးတွေဖွင့်ထားတာဖြစ်တဲ့အတွက်ကြောင့်ပါရှိခွင့်အဓိကကလေအမတို့ကကြောင့်ငငယ်တော့ကကြောင့်အမတို့ကအဲ့ဟိုအမကဝါသနာပါတာအဲ့လိုအကတွေအနုပညာဘက်ကိုဝါသနာပါအဲ့လိုကကြတော့အမေတို့ကကြတော့ဟိုမုံစုံမကြီးတယောက်လေးပေါ့နော်အဲ့လိုမျိုးဟိုပြုစုပြောထောင်ပေးတဲ့အခါကျတော့အမတို့ကဓာတ်တွေကိုတို့ကမပန်မိုးပေးနိုင်ဘူးဝမ်းစာတော့ကိုပဲတို့ကအဲ့လိုမျိုးတိတန့်ရှာနေရတာဖြစ်တဲ့အတွက်ကြောင့်အမတို့ဆိုလို့ချင်းခွင့်ပဲအမအင်္ဂလိပ်စာအရန်ညံ့တယ်သင်ချာလဲမရအောင်ညီမစာလဲတိတ်မရဘူးရှင့်ခါကြအမ page မှာလေ post တွေပါတင်လို့ရှိရင်စလုံးပေါက်တပ်ပုံတွေတအားမာတယ်အခါကျကလေးတွေရအောင်မှာကိုဟိုအမေဟိုဘောနော်ဟဲ့အမရေစလုံးမမားနေပြီဆိုသူတို့ကိုယ်တိုင်ပြင်မိခဲ့ရတာပေါ့နော်အဲ့အတွက်ကြောင့်ဟိုတကယ်တည်းကိုအသက်ကြီးလာတဲ့အခါကျတော့ကိုကအဲ့လိုမျိုးအနုပညာဘက်တွေကတာတွေဘိုင်ဝါနာပါတဲ့အခါကျတော့စီးပွားရေးရလဲဒီအယုတ်ဘက်ကိုကိုကလှမ်းလာပြီးသွားလို့ဆိုအဲ့နှစ်ခုပေါင်းလိုက်တာပါရှင့်အော်ရှိတယ်အများကြီးပဲမငုံတော့အမတို့အောက်ကစွန့်စိတ်တာတကယ်မလုပ်ဘူးနော်စတာအဲ့တွေ့မိတယ်ရှင့်ဟုတ်လူဆိုတာတော့လေခလေးစိတ်ကဘယ်သူမှမကုန်ဘူးလေနော်သူရဲ့ဟိုဘာလို့ဆိုခလေးလူရဲ့သဘောတရားဘယ်တော့ပဲအသက်ကြီးကြီးခလေးကနေပြီးကြီးလာတာပြီးတော့တချို့ဆိုလို့ရရှိရလေအတွဲတွေအသက်ကြီးသွားတယ်60တောင်မှတည့်ရမှာဟိုဘွားဘွားတွေကလေခလေးလိုနှွယ်စိုးစိုးနေတာတို့ဘာလို့အဲ့ဒါရှိကြတယ်ရှိကြတယ်နေရာတိုင်းမှာရှိကြတယ်ညီမလေးဆိုလို့ရှိရင်ခလေးချစ်ချစ်ချင်ပါပဲနော်ဟုတ်ကဲ့စိတ်ကလေးကဘလို့ဖြစ်မိလဲဆိုတော့အင်းမော်အာငါကပဲတကယ်ပဲခလေးစိတ်မကုန်နေရလားပေါ့အဲအဲ့လိုမျိုးတွေပြန်တွေးကြည့်တာပေါ့နော်အမှန်တော့လေဟုတ်တယ်လေကိုကကြတော့ဟိုအိမ်မအငယ်ဆုံးဖြစ်နေအောင်အိမ်မအငယ်ဆုံးရဲ့ပြီးတော့ကို့အမျိုးသားမှဆိုလဲကိုကြည့်တယ်ကို့အမျိုးသားကို့ခလေးလို့ထားတာဟုတ်အိမ်မတကယ်ကြက်ကြောင်စည်းလေးတွေနဲ့ဟုတ်တယ်ပြီးတော့လေညီမလေးကစားအော်ရောက်လာတဲ့ကစားဆရာကြီးကိုကအရင်ဆက်ရတာလားကိုရင်ဆက်တယ်ဘယ်လိုရှိလဲအခုငယ်လေးရဲ့အမတို့ဆိုင်ကိုဒီနေ့ပေါ့နော် project ကအခု30လောက်ဝင်လာပြီဆိုလို့ရှိရင်မတို့ကအဲ့ project ထဲမှာဘယ်ဟာ quality အကောင်းဆုံးလဲဘယ်ဟာကပို့ပြီးတော့အမတို့ line ပေါ်မှာတင်လို့ရှိရင်ပေါက်နိုင်လောက်မလဲဆိုတာဟာအမကပြန်ပြောဆက်လက်ပြန်လုပ်တာဆက်လက်ပြန်လုပ်ပြီးတော့မှအမကနေပြီးတော့ line ပေါ်မှာတင်တာကျန်တဲ့29မျိုးကတော့ cancel ဖြစ်သွားတာပေါ့အဲ့လိုမျိုးကောင်းပေးဟာလေးတွေပဲအမတို့ကရွေးချယ်ပြီးတော့မှအမတို့ဟိုဘယ်လိုပြောမလဲ line ပေါ်မှာအမတို့ကတင်ပြီးရောင်းတာပေါ့နော်ကျန်တဲ့ PC ကကျတော့အမတို့ဆိုင်မှာအကုန်ရှိတယ်
อะไรของเงินอยู่เลยครับแต่ถ้าเราได้เงินเดือนเดียวอะไรเลยมาทุกสายอยากไปดูงูว่าอะไรคือไม่รู้จะมาคุยช่วยอะไรဒီဘာကြီးကကြောက်လေကအညာကြီးဝယ်ပေးရမယ့်အားကိုကြိုင်လေဒီအကုန်လူကြီးနဲ့ခံပြီးငိုသွားတယ်ရှိတာရှိတယ်အဲ့လိုငိုလို့ကျွန်တော်မားတို့ကတည်းကအခန်းချောက်ကလေးနဲ့ကြိတ်ပြော်တာပေါ့နော်သိရအောင်အဲ့လိုမျိုးပဲသိရမှာအဲ့တို့မိတာဝယ်ပေးရပါတယ်မပြောချင်ခါကျတချို့ကလေးကြတော့ခုကောင်းတာဘာလို့ဆိုသူတို့ဟိုမိမိရနေပြောလေတားလေဘာလို့ကျင်းနေပြောနေတော့နေအခုလည်းယူကြတယ်အဲ့အဲ့လိုကလေးကြတော့လေဟဲ့ကလေးကလိမ်မာလိုက်တာပေါ့နော်အဲ့လိုမျိုးပေါ့ဟုတ်အခါကျတချို့ကလေးဆိုမားတို့ကဝင်ချော့ပေးပါတယ်ตาลีติ๊ดๆๆมูเนี่ยมิมิอ่ะอกงวยไปมาหรือบ่ารู้บ่อะไรမျိုးนี่တော့ရှိရဲ့ရှင်ဟုတ်ပါတော့မမကလာဆိုင်ပြီးติ๊ดๆရှိတယ်ကျွန်တော်ဘယ်လိုကြောက်ခွင့်အခလေးအတွက်ပဲအမခလေးအတွက်ပဲဟောအဓိကအမခလေးဒီမှာမဟုတ်လူသားအမပျော်ရှင်စေချင်တယ်ဟုတ်ကဲ့မရောက်တိုင်းနေတာအဲ့လိုတော့မတိုင်နေဘူးအဲ့လိုပဲသူကလည်းအမရေးတယ်အမောင်းဆိုင်လို့ကျွန်တော်တို့ဘလောရိုက်နေဆိုတော့အဲ့ဒါနဲ့သူလည်းဝင်လာလိုက်တာဟယ်လိုကိုမညာလေးပါตัวฉันน่ะซะซาจีนลาပြောတယ်သူဒီဇိုင်းလေးဖွင့်ဖို့အတွက်သူအမေရဲ့လက်ကောက်ဘယ်နှခွင့်135ခွင့်မိဘတော့မဟုတ်တာမလို့ဟုတ်တယ်မလားအမလို့ဘူးမိဘတော့မဟုတ်တာမလို့မိဘကိုရှာဖွေကျွေးမွေးနေတဲ့သမီးလေးဟုတ်တယ်မလား MC မှာတွေ့လိုက်တယ်လေအေးဟုတ်တယ်အေးကိုတော်စဉ်းစားနေတာပါအပေါင်ဆိုင်သွားတဲ့ဘလော်လေးရိုက်မှာလားဒီဟာကိုဘလို့စိတ်ကူးလေးနဲ့ဖွင့်ပြပါလားအဓိကခလေးတွေအတွက်ရယ်ပြီးတော့အဓိကကို့အတွက်ပေါ့အမဟုတ်တယ်မဟုတ်ဆိုစဉ်းစားကြည့်လေအမတို့ဒီမှာဒီတက်ဘယ်တော့မှအဲ့ဖော်ရှေးတို့ BMW တို့မာစီတို့စီးရမှာမဟုတ်တော့အဲ့တော့စီးရမစီးရမယ့်အတူတူတော့ဈေးနှုန်းတက်တာလေအမတို့ခုနကလက်ဆက်တို့အမတို့ကမှမာပြီးတော့အမတို့ကမှစိတ်ကြိုက်စီးလိုက်တော့ဒီမှာကားဈေးအသက်တာဆုံးကဘယ်ဟာရှိအားဈေးအသက်တာဆုံးဆိုလို့ရှင်တော့အမတို့ဟိုလိုမျိုးဂေါ်ကားလေးတော့ရှိမယ်ဝင်လာရင်တော့အမနဲ့ပဲအဲ့လိုပဲဟိုသူပြောကိုပြောအဲ့လိုအပြန်လှန်ပြောမိလိုက်တာပေါ့နော်အဲ့တိုင်းလေးပဲရှင်ဟုတ်မစိမကတ်မယ်ဟုတ်ကဲ့ရှင်ဝမ်းစင်ဝမ်းကပ်ပါအော်ဟိုမှာကျင်းတတ်တာပေါ့နော်သူတို့ကြိုက်တယ်ဆိုရင်ကိုကွာကျင်းတတ်တယ်အဲ့လိုပုံစံမျိုးခါကြိုက်နော်ကိုတို့ကိုမမပြောထားကြတာလေးရှိဘက်ကိုမက်လေးပြလို့ကျွန်တော်တော့ကြော်သွားလိုက်တာပေါ့နော်အဲ့လိုကိုကိုမက်လေးပြလို့ကျွန်တော်ကိုအဲ့ဒါလေးကြည့်ပြီးကျင်းတတ်ရပါလေရှင်ဟုတ်ကဲ့အကြည့်သွားရင်ရောလားဒီမှာသူ့မှတ်မိကြတာပြန်လာလားနှုတ်ဆက်ကြပြီးလေးရှိတယ်တော်ပြီအာနှုတ်ဆက်ကြတာပေါ့နော်ဟဲ့ဟိုမှာပဲလက်ညှိအမာကြီးပေါ့နော်အဲဆွေရှိညှပြတဲ့အမာကြီးပေါ့အဲ့လိုမျိုးပေါ့အများဆုံးကတော့စမြတ်ကဘဲချိန်ပြေထွက်လဲဆိုလို့ရှိရင်အိမ်ကြီးဝဆိုင်နဲ့ပြေထွက်တယ်မခလေးတို့ចောင်းပို့တယ်စပတ်ဝဆုံးတယ်အခါကြလို့ရှိရင်ညနာမှလည်းဘာမှမပါအခါကြသူတို့ကလည်းဟဲ့ဘေးဘွားအမာကြီးဆိုတာခိုင်ကြိုက်တော့မောင်မမှတ်မိတာရှိတယ်ဒါအဆုံလေးလို့အဲ့လိုမျိုးအခုမှအမကတကယ်တတနာနာပြစ်လိုက်တဲ့အချိန်မှာညီမလေးတော့အမကိုမှတ်မိတော့ဟုတ်ကဲ့အမညနာနှစ်မျိုးနဲ့အမျိုးသမီးအေးအဲ့ဆိုရင်အမကလေမောင်လေးရင်ကမှာပဲနေချင်တယ်အော်ဟုတ်မှာလို့ယောက်ျားရင်ကမှာပဲနေပါအမကတော့လေအနုပညာလည်းဝါနာပါတယ်ဒါပေမဲ့စီးပွားရေးလည်းဝါနာပါတယ်နှစ်ခုပေါ့နော်အဲ့နှစ်ခုကြားမှာမှဘဲနဲ့ညပြီးနေချင်တာရှင့်ဟုတ်ဟုတ်ကဲ့အခုလိုမျိုးပေါ့နော်စမြတ်တို့ဒီဘေးဘဆိုင်လေးကိုလည်းအားပေးတဲ့အမတွေရောလိုင်းပေါ်မှာအားပေးတဲ့အမတွေကိုလည်းအကုန်လုံးကိုပေါ့နော်စမြတ်ကနေပြီးတော့ဒီမီဒီယာနေမှာတစေချေစုတင်ပါတယ်ရှင့်ကိုယ့်ရဲ့ထမင်းရှင်လေးတွေအကုန်လုံးကိုပေါ့နော်ဟုတ်ကဲ့ everybody ဖိုင်မြန်မာရှင့်ကျေးဇူးတင်ပါတယ်ရှင့်ကျေးဇူးပါထမင်းပါ